ျမတို့ရှန်ကုန်ကနေအခုတင်ဆက်ပေးမှာကတော့မင်္ဂလာရုံမြို့နယ်တွင်နိုင်ငံတကာစားတက်မြောက်ရေးနေ့အထိမ်းအမှတ်အကျိုးဟောပြောဝဲခြင်းပါတဲ့တင်ပေးဖြစ်ပါတယ်။မြို့နယ်ပြန်ကြားရေးနေ့ပြည်သူ့ဆက်ဆံရေးဦးစီးဌာနမြို့နယ်ပညာရေးဦးစီးဌာနနဲ့မြို့နယ်စားရေးဆရာအသင်းတို့ပူးပေါင်းပြီးနိုင်ငံတကာစားတက်မြောက်ရေးနေ့အထိမ်းအမှတ်အကျိုးဟောပြောဝဲခမ်းနားကိုမင်္ဂလာရုံမြို့နယ်ထောက်ကျန်ဆွဲဆောင်ကိုပိုင်းထက်တန်းကျောင်းမှာစက်တင်ဘာလ6ရက်နေ့နက်10နာရီကကျင်းပတယ်လို့သိရပါတယ်။ဟောပြောဝဲခမ်းနားတွင်မြို့နယ်ပြန်ဆက်ဦးစီးအရာရှိဒေါ်မြတ်မွန်ခင်ကစားတက်မြောက်ရေးနေ့စတင်ဖြစ်ပေါ်လာပုံနဲ့ရည်ရွယ်ချက်များကိုဆွေးနွေးဟောပြောပြီးမင်္ဂလာတို့မြို့နယ်စားရေးဆရာအသင်းဥက္ကဋ္ဌဆရာဦးငွေစိုးမှ Police Education Council ဖြင့်ဟောပြောပါရယ်။အဲ့ဒီနောက်ကျောင်းဆရာကြီးဦးစုလင်မှကျေးဇူးတင်စကားပြောကြားကာအဆိုပါအခမ်းအနားသို့ဆွေဆုံကိုပိုင်ထက်တန်းကျောင်းမှကျောင်းသားကျောင်းသူတရာဦးတက်ရောက်ကြတယ်လို့သိရပါပါတယ်ရှင်။ဒီသတင်းကိုတော့မြတ်မွန်ခင်ကပေးပို့ထားတာပဲဖြစ်ပါတယ်။